นจอบที่ป่าและตมียาตะการอเซนในป่าตียากันในสุราอ Pretty Miss World International สุเวทที่ป่าเช่นตมีนามะก็เมเนดีเมฆอรุขอไปရှင်ตมีอ่ะอัตตะก็ก็นี่ရှိပါดิရှင်ตมีอ่ะสุอ่ะก็ Little Miss World International ပဲဖြစ်ပါတယ်ရှင်နေမီယောရာဦးကျော်သွားရဲ့ရှိုးပွဲကိုလာရှောက်ပေးရပါရှင်ရေကုန်တင်မီဒီယာရဲ့ဒီဒီမစ္စလာမီဒီယာမေဒီမေခောင်းပဲဖြစ်ပါတယ်ခင်ဗျာဒီဒီမေခောင်းဝစ်စင်စားတဲ့ဝစ်စုံလေးကိုတော့ဒီဇိုင်နာကျော်စွာမှဖန်တီးချုပ်လုပ်ပေးထားတာပဲဖြစ်ပါတယ်ခင်ဗျာမီဒီမစ္စလာမဲရီယွန်းတီကျော်ပဲဖြစ်ပါရဲ့ခင်ဗျာမီဒီမစ္စလာမဲရီယွန်းတီကျော်ဝစ်စင်နိုင်ဝစ်စုံလေးကတော့ဒီဇိုင်နာကျော်ဆောင်မှဖန်တီးချုပ်လုပ်ပေးထားတာဖြစ်ပါရဲ့ခင်ဗျာဖြစ်ပါတယ်။ဖေးရကြတော့ရှောက်ဘူးတယ်အများကြီးပဲ။သမီးတို့နှစ်ယောက်က music show မှာလည်းရှောက်ဘူးတယ်။ကျန်တဲ့ပွဲမှာလည်းရှောက်ဘူးပါရဲ့ရှင်။ပထမပွဲကတော့တခါမှ show မရှောက်ဘူးတော့အရင်ရခုံပါရဲ့ရှင်။သမီးလည်းဒီအလုပ်ကိုဆက်စားဦးခင်မလုပ်ခင်နေတာတအားရင်ခုံပါရဲ့ရှင်။အမမချီအောင်လည်းလုပ်ပါရဲ့ရှင်။ဒီဇိုင်နာဦးကျော်စာရဲ့ပွဲမှာဒီလိုလာရောက်ရှင်ပြရတာကိုလာရရှိုးရှိုင်းကောအရင်ပြောပါရဲ့ရှင့်မမီလဲပြောပါရဲ့ရှင့်သမီးကတော့ဝတ်ဆောင်ဝေးရတာပြောပါရဲ့ဝတ်ဆောင်လေးကလည်းအရင်လာတော့ကြိုက်ပါရဲ့ဘယ်နည်းအောင်အကြိုက်ဆုံးလဲလို့ပြောရယူဒီအောက်ကအဆာလေးကိုအကြိုက်ဆုံးပါဒီကတော့ဒီဝတ်ဆောင်ဝေးရတာကြိုက်ပါရဲ့ဒီဝတ်ဆောင်လေးကအရင်လှပါရဲ့ဒီဝတ်ဆောင်ရဲ့ဒီညာလေးရလှပါတယ်လက်လက်မိရတော့ကြောကြရမော်ရဲတယောက်ဖြစ်ချင်ပါတယ်ရှင်ပြိတ်သက်နေချစ်တဲ့မော်ရဲလည်းဖြစ်ချင်ပါတယ်ရှင်တမီးကတော့ကြောကြရမင်းသမီးတယောက်ဖြစ်ချင်ပါတယ်ရှင်တမီးလိုပြိတ်သက်တွေအားလုံးချစ်တဲ့မင်းသမီးတယောက်လည်းဖြစ်ချင်ပါတယ်ရှင်တမီးတို့ချိုးချောင်ချိုးတူတူလျှောက်တာအားပေးကြပါဦးလို့ပြောချင်ပါတယ်ရှင်ပြိတ်သက်ကြီးအားလုံးအရင်ချစ်ပါတယ်